Hello အားလုံးပဲမင်္ဂလာပါ MITDC ကိုမန်တန်းကြားနေပြီးတော့ကြိုဆိုပါရစေညီမကတော့မနက်စုစုမောင်ဖြစ်ပါတယ်ညီမခုပြပြီးတော့မှ select ကနေပြီးတော့ဒီမှာ selection လေးတွေကိုအကြောင်းကိုပြပြီးတော့မှဖြစ်ပါတယ်အရင်ဆုံး file ထဲကနေပြီးတော့ပုံလေးသွားကြည့်ပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ control O နှိပ်ပြီးလို့ရပါတယ်ယူမဲ့ပုံကလေးချပြီးတော့ open ကိုနှိပ်လိုက်ပါလိုက်ပြီဆိုရင်တော့ဒီမှာပုံလေးတစ်ပုံရလိုက်ဖြစ်ပါတယ်ဒီပုံလေးရလိုက်ပြီဆိုရင်တော့ဒီပုံလေး image တစ်ခုလုံးကို select ပေးမယ်ဆိုရင်ဒီပုံလေးကိုလုံး select ပေးမယ်ဆိုရင်တော့ select ကနေပြီးတော့ all keyboard ပေါ်ဆိုရင်တော့ control A ကိုနှိပ်ပြီးလို့ရပါတယ်နှိပ်ပလိုက်ပြီဆိုရင်တော့ဒီညာလေးမှာအကုန်လုံး selection ဝင်နေပြီဖြစ်ပါတယ် selection ဝင်နေပြီဆိုရင်ဒီ selection ကိုဖျောက်ချင်တယ်ဆိုရင်တော့ select ကနေပြီးတော့ဒီ select ဆိုပြီး selection ဖျောက်လို့ရတယ်လို့ keyboard ပေါ်ဆိုရင်တော့ control D နဲ့လည်း selection ဖျောက်လို့ရပါတယ်ဒါဆိုရင် selection ပျောက်သွားပါပြီဒီကလို့ဒီ selection ပျောက်သွားတဲ့ selection ကိုပြန်ပြီးတော့ခေါ်ချင်တယ်ဆိုရင်တော့ select ကနေပြီးတော့ we select ဆိုပြီး keyboard ပေါ်ဆိုရင်တော့ control shift D ကိုနှိပ်လို့ရပါတယ်နှိပ်ပြီးလိုက်ပါနှိပ်ပြီးလိုက်ပြီဆိုရင်တော့ဒီမှာ selection လေးပြန်ပေါ်လာပြီဖြစ်ပါတယ်ဒီကလို့ဒီ selection လေးပြန်ပေါ်လာပြီဆိုရင်ဒီဟာလေးကိုခဏဖျောက်ပြီးတော့ selection ဖျောက်မယ်ဆို select ကနေပြီးတော့ဒီ select ဆိုပြီးတော့ keyboard ပေါ် control D ကိုနှိပ်ပြီးလိုက်ပါဒါဆို selection ပျောက်သွားပါပြီပျောက်သွားလို့ရှိရင်တော့ဒီညာလေးမှာ quick selection တူလို့ယူပါမယ်ယူပြီးတော့ magic 1 2လို့ယူမယ်ယူပြီးတော့ဒီညာလေးမှာကလေးချမယ်ကလေးချလိုက်ပြီဆိုတော့သူနဲ့ကာလာတူတဲ့နေရာလေးတွေကိုဝင်ပြီးတော့မှဖြစ်ပါတယ်တကယ်လို့ magic 1 2နဲ့မလုပ်ချင်ဘူး quick selection 2နဲ့ select ပေးလဲရပါတယ် quick selection 2လို့ယူပြီးတော့ဒီညာလေးမှာ pointer set ကိုကြာတော့ keyboard ပေါ်ကဝင်ဆက်ဝင်ပေးလေးနဲ့ကြီးသေးလုပ်လို့ရပါတယ်မျိုး selection ပေးလိုက်ပါ selection ပေးပြီးတော့ရှင်တော့ဒီဟာကို move tool လေးကိုယူပြီးတော့ဒီညာလေးကိုရွှေ့ကြည့်လိုက်ပါအဲ့တော့ဒီဟာတစ်ခုလေးရွှေ့သွားမှာဖြစ်ပါတယ်ကဲလို့ဒီအပြည့် select ကိုဝင်အောင်လုပ်ချင်တယ်ဆိုရင်တော့ select ကနေပြီးတော့ inverse keyboard ပေါ်ဆိုရင်တော့ control shift I ကိုနှိပ်ပေးလို့ရပါတယ်ဒါဆိုရင်အပြည့် select ပါဝင်သွားပြီဖြစ်ပါတယ်အပြည့် select ဝင်သွားပြီဆိုရင်တော့ဒီပုံလေးကိုရွှေ့ကြည့်ပါမယ်မှာရွှေ့လိုက်ပြီဆိုရင်တော့ဒီမှာ select ပေးထားတဲ့ခေါ်လေးအကောင်လုံးကိုရွှေ့လို့ရမှာဖြစ်ပါတယ်ဒီဆိုရင်တော့ဒီ selection လေးကိုဖျောက်မယ်ဆိုရင်တော့ select ကနေပြီးတော့ဒီ select ဆိုပြီး keyboard ပေါ်က control D ကိုနှိပ်လိုက်ရင်အကောင်လုံး selection လေးတွေကအကောင်လုံးပျောက်သွားမှာဖြစ်ပါတယ်တကယ်လို့ဒီမှာ select ဆိုရင်ဒီမှာ selection အထက်ရောအပြင်ရောအကောင်လုံးပျောက်သွားပါတယ်ဒီ selection လေးကိုပြန်ပြီးခေါ်ချင်တယ်ဆိုရင်တော့ select ကနေပြီးတော့ we select control shift D ကိုနှိပ်ပေးလိုက်ပါဒါဆို selection လေးကပြန်ပြီးဝင်လာပြီဖြစ်ပါတယ်ဝင်လာပြီဆိုရင်တော့ဒီအထက်က selection မဖျောက်ဘူးအပြင်က selection ကိုပဲတည်တတ်ဖျောက်ချင်တယ်ဆိုရင် select ကနေပြီးတော့ inverse keyboard ပေါ်ဆိုရင်တော့ control shift I ကိုနှိပ်ပေးလို့ရပါတယ်ဒီလိုဆိုရင်အပြင် select ပဲပျောက်သွားပြီဖြစ်ပါတယ်ပျောက်သွားပြီဆိုရင်တော့ဒီအထက်အပြင်ထက် select လေးကိုဖျောက်ပါမယ် select ကနေပြီးတော့ဒီ select keyboard ပေါ်ဆိုရင်တော့ control D ကိုနှိပ်ပေးလိုက်ပါဒါဆို selection လေးကပျောက်သွားပြီဖြစ်ပါတယ်အခုရှင်းပြသွားတာကတော့ select ကနေပြီးတော့ all the select we select inverse ဆိုတဲ့အကြောင်းလေးကိုပြပြပေးသွားဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကကြတော့ color range အကြောင်းလေးကိုပြပြပေးသွားမှာဖြစ်ပါတယ်ဒီဟာပြပြပေးတဲ့အတွက်ပုံလေးတစ်ပုံသွားယူပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ control O နှိပ်ပေးလို့ရပါတယ်ဒီညာလေးမှာမိယူမဲ့ပုံကိုကလေးချပြီးတော့ open ကိုနှိပ်ပေးလိုက်ပါဒီလိုဆိုရင်ပုံလေးတစ်ပုံရလိုက်ဖြစ်ပါတယ် select ကနေပြီးတော့ color range ကိုသွားပါမယ်ဒီမှာ color range မှာမိလူတွေနဲ့အနေထားထူရအောင်လုပ်လို့ရပါတယ်လုပ်တော့ရှင်တော့ okay ကိုနှိပ်လိုက်ပါနှိပ်ပြီဆိုတော့ဒီ color ချင်းတူတဲ့နေရာလေးတွေကို selection ဝင်သွားမှာဖြစ်ပါတယ်ဒီ selection လေးဖျောက်ချင်တယ်ဆိုရင်တော့ select ကနေပြီးတော့ဒီ select ဆိုပြီး selection ဖျောက်လို့ရတယ်လို့ keyboard ပေါ်ဆိုရင်တော့ control D နဲ့လည်း selection ဖျောက်လို့ရပါတယ်နောက်ထပ်တစ်အောင်ကိုလည်းလုပ်ကြည့်ပါမယ် select ကနေပြီးတော့ color range ညမှာ pureness ကိုနည်းနည်း short လိုက်ပါမယ်ရှော့ပြီးတော့ဒီညာလေးမှာဒီ color လေးကိုနှိပ်မယ်နှိပ်ပြီးရင် okay ကိုနှိပ်လိုက်ပါ လိုက်ပြီဆိုတာနဲ့ဒီကလေး
ဒီကလာနဲ့ကလာချင်းတူတဲ့နေရာလေးတွေကို selection ဖြစ်ပြီးတော့ဖြစ်ပါတယ်ဒါကြောင့် select ကနေပြီးတော့ color range ကိုလုပ်တဲ့နည်းလေးပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကြတော့ select ကနေပြီးတော့ဒီမှာ modify ဆိုတဲ့ဟာလေးပြပြပြီးတော့မှာဖြစ်ပါတယ်အရင်ဆုံး file ထဲကနေပြီးတော့ပုံလေးတော့ယူပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ control O နှိပ်ပြီးလို့ရပါတယ်ဘောလုံးမှုလို့ယူလိုက်မယ်ပြီးရင် open ကိုနှိပ်လိုက်ပါလိုက်ပြီးဆိုရင်တော့ဒီနေရာမှာ quick selection တူလို့ယူမယ် select ဒီမှာ modify ကမီးမလေးပါဘူးဘာလို့လဲဆိုတော့ဒီဟာလေးမှာ selection တစ်ခုပေးထားပြီးတော့မှ select ကနေပြီးတော့ modify ဆိုပြီးတော့ဒီမှာမီးလေးတာဖြစ်ပါတယ်ပေါ်အောင်နှိပ်လိုက်ပါနှိပ်ပြီးတော့ရှင်တော့ white မှာ5 pixel ထားလိုက်ပါမယ်ပြီးရင် okay ကိုနှိပ်ပြီးတော့ရှင်တော့ဒီမှာ selection ကနောက်ခုဝင်နေရဖြစ်ပါတယ်ဝင်နေဆိုရင်တော့ဒီမှာ background color foreground color လေးမှာ color လေးကိုထားလိုက်မယ်background မှာကျတော့ပြောင်းလေးထားပါတယ်အပေါ်က foreground color လေးဝေချင်နေဆိုရင်တော့ alter brushလေးနဲ့ color ထည့်လိုက်ပါတကယ်လို့ control alter ဆက်နဲ့ပြန်ဆုပ်ပြီးတော့ဒီအောက်က background color လေးကိုလိုချင်နေဆိုရင်တော့ control brushလေးနဲ့ color ထည့် selection လေးကိုဖြောက်ချင်နေဆိုရင်တော့ select ကနေပြီးတော့ display ဆိုပြီး selection ဖြောက်လိုက်ပါဒါဆိုရင်တော့ဒီမှာ foreground color လေးကိုထည့်ချင်နေဆိုရင် keyboard ပေါ်က alter brush ရွေး background color လေးကိုထည့်ချင်နေဆိုရင်တော့ control brush ရွေးလေးနဲ့ထည့်ပြရမှာဖြစ်ပါတယ် control Z နဲ့ control alter Z လေးနဲ့ပြန်ဆုပ်လိုက်ပါမယ်ဆုပ်ပြီးတော့ select ကနေပြီးတော့ modify ဆိုပြီးတော့ modify ကမီးလေးပါဘာလို့လဲဆိုတော့ဒီဥစ္စာကိုညာလေးပါ selection တစ်ခုပေးလိုက်ပါမယ်ပြီးတော့ရင် select ကနေပြီးတော့ modify မှာ smooth လေးကိုပြပြပေးသွားမှာဖြစ်ပါတယ် smooth ကိုပြပြတဲ့အခါမှာဒီပုံနေရာလေးမှာမဟုတ်ဘဲနဲ့ဒီ selection ကို control D နဲ့ selection ဖြောက်လိုက်ပြီးတော့ရှင်တော့ rectangle တူးလေးကိုယူပါ rectangular မှာခွင့်လေးကိုယူပြီးတော့ဒီနေရာလေးမှာဆွဲလိုက်ပါမယ်ဆွဲပြီးတော့ရှင်တော့ select ကနေပြီးတော့ modify smooth ကိုနှိပ်လိုက်ပါနှိပ်ပြီးတော့ရှင်တော့ smooth မှာ file လောက်ပေးလိုက်ပါမယ်ဖိုင်လောက်ပြီးတော့ okay ကိုနှိပ်ပြီးတော့ဒီမှာအနာသားလေးကချောတော့ပါတယ်နောက်ထပ် select ကနေပြီးတော့ modify ဆိုပြီး smooth မှာတန်းပေးလိုက်ပါမယ်တန်းပေးပြီးတော့ okay ကိုနှိပ်လိုက်ပြီးဆိုရင်တော့ခုနကဟာတဲ့ပို့ပြီးချောတော့ပါတယ်ပြီးတော့ရှင်တော့ဒီ selection လေးကိုဖြောက်ပါမယ်ဖြောက်မယ်ဆိုရင်တော့ select ကနေပြီးတော့ဒီ select ဆိုပြီး selection ဖြောက်လို့ရတယ်လို့ keyboard ပေါ်ဆိုရင်တော့ control D နဲ့လည်း selection ဖြောက်လို့ရပါတယ်selection ဖြောက်ပြီးတော့ဒီမှာ quick selection tool လေးကိုယူပြီးတော့ညာလေးမှာ select တစ်ခုမှတ်လိုက်ပါမယ်မှတ်ပြီးတော့ရင် select ကနေပြီးတော့ modify ညာမှာ expert ကိုပြပပေးတော့မှာဖြစ်ပါတယ် expert ကိုနှိပ်လိုက်ပါနှိပ်လိုက်ပြီဆိုရင်တော့ဒီညာမှာ expert နေရာမှာ10 pixel ထားပါမယ်10 pixel ထားပြီးတော့ okay ကိုနှိပ်ပြီးလို့ရတယ်လို့ keyboard ပေါ်ဆိုရင်တော့ enter ကိုခောက်ပြီးလို့ရပါတယ်ဒါကြောင့် selection ကိုပို့ပြီးတော့ကြည့်အောင်လုပ်ပြရဖြစ်ပါတယ်နောက်တစ်ခုနေရာကြတော့ select ကနေပြီးတော့ modify ကနေပြီးတော့ contrast ကိုနှိပ်လိုက်ပါ contrast မှာဆိုရင်တော့20လောက်ထားလိုက်ပါမယ်okay ကိုနှိပ်ပြီးလို့ရတယ်လို့ keyboard ပေါ်ဆိုရင်တော့ enter ကိုလည်းခောက်ပြီးလို့ရပါတယ်ဒါဆိုရင်တော့ selection ကပို့ပြီးတော့ကျုံသွားပါတယ်ဒါဆိုရင် select ကနေပြီးတော့ modify expert ဆိုရင် selection ကိုချဲ့ပေးရ contrast ဆိုရင်တော့ selection ကိုချုပ်ပေးရဖြစ်ပါတယ် control D နဲ့ selection ဖြောက်လိုက်မယ်ဖြောက်ပြီးတော့နောက်ထပ်တစ်နေရာလေးကို selection ပေးလိုက်ပါမယ်ပြီးပြီးတော့ရှင်တော့ select ကနေပြီးတော့ modify factor keyboard ပေါ်ဆိုရင်တော့ shift F6 ကိုနှိပ်လို့ရပါတယ်ညမှာ50ထားလိုက်မယ်ထားပြီးရင် okay ကိုနှိပ်လိုက်ပါနှိပ်ပြီးတော့ဒီမှာအဝိုင်းလေးပုံစံလေးဖြစ်တော့ဒီဟာကို color ထည့်ပါမယ် color ခရမ်းအောင်လေးပန်းအောင်လေးထည့်မယ်ပြီးရင် okay ကိုနှိပ်ပြီးတော့ရှင်တော့ order ပဲဆိုရင်လည်း color ထည့်လိုက်ပါဒီမှာ color ထည့်ပဲဆိုရင်တော့ဒီမှာ control D နဲ့ selection ဖြောက်လိုက်ပါပထမဦးဆုံးဖတ်တာပေးထားတဲ့ဟာလေးကဒီအကွက်လေးဖြစ်တဲ့အတွက်ဒီကွက်လေးမှာ color ထည့်တဲ့အခါမှာမူဝါးလေးနဲ့ color ထည့်ပြီးတော့ဖြစ်ပါတယ်ဒါကြောင့် select ကနေပြီး modify factor အကြောင်းလေးပဲဖြစ်ပါတယ် control D နဲ့ selection ဖြောက် selection ဖြောက်ပြီးတော့ဒီပုံကိုပြန်ပြီးတော့ပိတ်လိုက်ပါမယ်
no နောက်တစ်ခုနဲ့ select ကနေပြီးတော့ဒီမှာ grow ကြောင်း grow နဲ့ similar ကြောင်းလေးကိုပြပေးတော့မှာဖြစ်ပါတယ်အရင်ဆုံး file နဲ့ကနေပြီးတော့ပုံလေးတောက်ယူပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ control O နှိပ်ပေးလို့ရပါတယ်ညလေးမှာပန်းပုံလေးကိုကလစ်ချပြီးတော့ open ကိုနှိပ်ပေးလိုက်ပါဆိုတော့ဒီမှာပုံလေးရလိုက်ဖြစ်ပါတယ်ပုံလေးရလိုက်ပြီဆိုရင်တော့ညမှာ magic wand 2လေးကိုယူမယ်ယူပြီးတော့ magic wand နဲ့ကလေးလေးတစ်ခုချကြည့်ပါမယ်ကလေးလေးချလိုက်ပြီဆိုတာနဲ့ဒီနေရာလေးမှာဒီနဲ့ color တူတဲ့နေရာလေးကိုပဲဝင်သွားမှာဖြစ်ပါတယ်ဒီလိုတစ်ခုလုံး selection ဝင်သွားတာကတော့ဒီမှာ continue မှာအမှန်ချင်းဖြုတ်တာလို့ဖြစ်ပါတယ်ဒါဆိုရင်ဒီဟာကို control Z နဲ့ပြန်ဆုပ်ပြီးတော့ continue မှာအမှန်ချင်းထည့်လိုက်ပါထည့်ပြီးတော့ရှင်တော့ဒီညာလေးမှာကလေးလေးထည့်ချလိုက်ပြီဆိုရင်ဒီမှာ selection တိတိလေးဝင်နေပါဒါကြောင့်သူနဲ့ color တူတဲ့နေရာလေးကိုပဲဝင်နေရဖြစ်ပါတယ်ပြီးလို့ရှိရင်တော့ select ကနေပြီးတော့ grow နှိပ်လိုက်ပါနှိပ်ပြီဆိုရင်တော့ selection ကပို့ပြီးဒီနေ့ selection ကြီးလာတယ်နောက်တစ်ခုအနေနဲ့ grow ကိုထည့်နှိပ်ကြည့်နောက်တစ်ချက်ထည့်နှိပ်ကြည့်ထည့်နှိပ်ပြီဆိုရင်တော့ဒီမှာနှင်းစီပန်းပွင့်မှာတပွင့်လုံးကို selection ဝင်သွားပြီဖြစ်ပါတယ် selection ဝင်သွားပြီဆိုရင်တော့ဒီမှာ continue ရက်ကိုအမှန်ချစ်ထည့်ထားမှာလားဒီဟာလေးကတပွင့်ကိုဝင်သွားမှာဖြစ်ပါတယ်တကယ်လို့ဒီဟာကို selection ကို select ကနေပြီးတော့ဒီ select ဆိုပြီး keyboard ပေါ်ဆိုရင်တော့ control D နဲ့ selection ဖြောက်လိုက်မယ်ဖြောက်ပြီးတော့ဆိုရင်တော့ဒီဟာကို continue ရက်ကိုအမှန်ချစ်ဖြုတ်ပြီးတော့ဆိုရင်တော့ဒီမှာကလေးလေးချက်ချလိုက်ပြီဆိုတာနဲ့ဒီဟာနဲ့ဒီ color လေးနဲ့တူတဲ့နေရာတိုင်းလေးကို selection ဝင်သွားမှာဖြစ်ပါတယ်selection ဝင်သွားပြီဆိုရင် control D နဲ့ selection ဖြောက်လိုက်ပါဖြောက်ပြီးတော့ဆိုရင်တော့ညမှာ continue ရက်ကိုအမှန်ချစ်ထည့်တာselect ကနေပြီးတော့ similar လေးကိုနှိပ်ကြည့်လိုက်ပါနှိပ်ကြည့်လိုက်ပြီဆိုရင်တော့ဒီဟာက continue ရက်ကိုအမှန်ချစ်ဖြုတ်เสียမလို့ပဲနဲ့ဒီတပွင့်တွေကို select မှတ်ထားတဲ့အပွင့်နဲ့ color တူတဲ့နေရာလေးတွေကို selection ဖြည့်ပြီးတော့ဖြစ်ပါတယ်ဒါကြောင့် similar နဲ့ selection ဖြည့်တာပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကြတော့ select မှာရှိရဲ transpose selection လေးကိုပြပြီးတော့မှာဖြစ်ပါတယ်အရင်ဆုံးဒီပုံလေးကိုမလို့တော့ဆိုရင်ပြန်ပိတ်လိုက်ပါပိတ်ပြီးတော့ရှင်တော့ file ကနေပြီးတော့ site အတွက်သွားကြည့်မယ် file ကနေပြီးတော့ new keyboard ပေါ်ဆိုရင်တော့ control N ကိုနှိပ်ပြီးလို့ရပါတယ်ဒီနေရာလေးမှာမိလို့ခြင်းတဲ့ size ကိုရေးပါမယ်ပိတ်ကိုရေးလိုက်မယ်ရိုးရှင်းရှင်းလေးပဲ A4 size လို့ရေးလိုက်ပါမယ်ရေးပြီးရင် millimeter နေရာမှာ inches ကိုထားပါမယ် resolution ကကြောက်300ထားမယ် pixel inches RGB color 8 white ဆိုပြီးတော့ key ကိုနှိပ်လိုက်ပါဒီလိုဆိုရင်တော့ size အတွက်ရလိုက်ဖြစ်ပါတယ် size အတွက်ရလိုက်ပြီဆိုရင်တော့ rectangular mouse တူလို့ယူပါမယ်ယူပြီးတော့ဒီနေရာလေးမှာကလေးနဲ့ပြီးဆွဲလိုက်မယ်ဆွဲပြီးတော့ရှင်တော့ select ကနေပြီးတော့ transpose selection ကိုနှိပ်လိုက်ပါနှိပ်ပြီးတော့ရှင်တော့ဒီနေရာလေးမှာ transpose selection ကကြောက် selection ကိုလိုသလိုအကြီးသေးလုပ်လို့ရပါတယ်ဒီမျိုးကြီးသေးလုပ်လို့ရသလို keyboard ပေါ် control လေးကိုဖိပြီးတော့ဒီအနာဖေးသားစလေးကိုဒီမျိုးလုပ်ပြီးလို့ရပါတယ်ဒါကြောင့် control လေးကိုဖိမှသာလုပ်လို့ရမှာဖြစ်ပါတယ်မျိုးလုံးလုပ်ပြီးတော့ရှင်တော့ဒီမှာမြကောက်လေးပေါ်လာပြီဆိုရင်မိလိုချင်သလို rotate လှည့်ပေးလို့ရပါတယ်ဒီချိန်တော့အမှန်ကိုချစ်ပြလိုက်ပါချစ်ပြီးတော့ရင် selection ဖြောက်လိုက်ပါမယ် select ကနေပြီးတော့ဒီ select keyboard ပေါ်ဆိုရင်တော့ control D နဲ့လည်းဖြောက်လို့ရပါတယ်ဒီမျိုး selection ဖြောက်လိုက်တယ်ဖြောက်ပြီးတော့ရှင်တော့ဒီမှာ Alice Peter မှာကွတ်တူလေးယူပါမယ်ယူပြီးတော့ညာလေးမှာအဝိုင်းပုံစံလေးဆွဲလိုက်မယ်ဆွဲပြီးတော့ဆိုရင်တော့ select ကနေပြီးတော့ transpose selection ဒီမှာမိလိုချင်တယ်လို့မျိုးအကြီးသေးလုပ်ပေးလို့ရပါတယ် transpose selection ကြတော့ selection လေးကိုလိုချင်တယ်လို့အကြီးသေးလုပ်ပေးရပဲဖြစ်ပါတယ်ဒီဟာလေးကိုမလုပ်ချင်ဘူးဒီအနားစလေးကနေပြီးတော့ပြန်ဒီလိုခုနလိုမျိုးပုံစံမျိုးလုပ်ချင်တယ်ဆိုရင်တော့ဒီနေရာလေးမှာ control လေးကိုဖိဒီနေရာလေးမှာမြားလေးပေါ်လာပြီဆိုရင်တော့ control လေးကိုဖိထားတဲ့အတွက်ဒီမှာဆွဲလို့ရပါပြီဒါဆက်ဝိုင်းပုံစံလေးဒီလိုပုံစံလေးဖြစ်သွားပါတယ်မိမိလိုချင်တဲ့နေထားထိရပြီဆိုရင်တော့မှန်ကြည့်လိုက်ပါဒီဟာလေးကို color ထည့်လို့လည်းရပါတယ် create new ရနဲ့ဒီဟာတစ်ခုယူပြီးတော့ order ပဲဆိုရင် color ထည့်လိုက်ပါ
selection ဖြောက်ရှင်နေဆိုရင်တော့ select ကနေပြီးတော့ဒီ select ဆိုပြီး selection ဖြောက်လို့ရတယ်လို့ keyboardပေါ်ဆိုရင်တော့ control D နဲ့လည်း selection ဖြောက်လို့ရပါတယ်ဒါကြောင့် select ကနေပြီးတော့ transport selection တွေကိုလိုတို့ကြီးတိလုပ်တဲ့ selection ကိုပဲပြပြပြီးတော့ဖြစ်ပါတယ်ဒါဆိုရင်အခုပြပြပြီးတော့ရဲ့ selection လေးတွေကိုနားလည်မယ်လို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်